နိုင်ငံတဘာဝတရားဧတာမှာကိုဗစ်ရောဂါကူးစက်ခံခဲ့ရသူ490ဦးရှိခဲ့ပြီးသေဆုံးသူ13ဦးရှိခဲ့တယ်လို့သိရရှိပါတယ်။ရိတ်တာမှာနေထိုင်သူ4000နီးပါးကိုတွေ့ပတ်နမူနာစစ်ဆေးခဲ့ရမှာအခုလို490ဦးမှာပိုးတွေ့ခဲ့တာလည်းဖြစ်ပါတယ်။အခုချိန်မှာတော့ပိုးတွေ့သူတွေကအကုန်ကျန်းမာရေးပြန်လည်ကောင်းမွန်သွားကြပြီပဲဖြစ်ပါတယ်။ရိတ်တာမှာပိုးတွေ့စဉ်ကနေခုထိကူးစက်ခံရသူအကုန်ကိုတရားအထောက်အကူနဲ့တရားအကျိုးကိုပဲတရားပြတာလမ်းညွှန်ပေးခဲ့ကြပြီးကျန်းမာရေးညွှန်ကြားချက်အတိုင်းနေထိုင်ခဲ့ကြတာဖြစ်တယ်လို့တန်လင်းတဘာဝတရားရိတာကဆရာတော်အရှင်ဥတ္တမသာရကမိန့်ကြားပါတယ်။တကယ်တမ်းကျတော့ရိတာမှရှိတာအခုဒါမှတော့လည်းရောက်ခဲ့တာပဲ။အဲတကယ်တက်ကြီးတာတွေမကျန်းမာတာတွေစုစုပေါင်းတွေအများကြီးပဲ။ဒီလိုလားယောဂါဖြင့်ရက်ွက်ထက်တာနေတော့မလွယ်ဘူးပြောမှာ။ရိတာမှကျတော့ဖြစ်တော့လည်းတပြုံဘူး။ကိုဗစ်စင်တာကြီးတော့လည်းအတူတူပဲဆုံးလာတော့မှအားလုံးမှ73လောက်ပဲရှိတယ်ပျောက်သွားတော့လည်းအတူတူပဲပျော့ပျော့ပါပါကြီးပဲပေါ့လေအဲ့လိုပဲပြောအောင်အဖို့ရှိတာပေါ့ဒါပဲဖြစ်ရတယ်ဆိုတာမျိုးမဟုတ်ဘူးအဲ့တော့ရဟုတ်မှသွားနေတော့လည်းကိုယောဂီတွေလည်းနေရာပဲပြောင်းသွားတယ်ဆိုတော့တရားတွေလည်းမပြတ်နားထောင်နေရတယ်ဆိုတော့ဟိုဖြစ်သွားပြီမဲ့လည်းခံနိုင်ရင်ရှိတယ်ဆိုတော့ဖြေရတော့တရားမှာ99ကတော့အဲ့လိုမျိုးဖြစ်လာတယ်